ဒီကနေ့ပွဲတက်လာတဲ့ကျွန်တော်တို့လူငယ်တွေသိအောင်လို့ကျွန်တော်လည်းမမီခဲ့ပါဘူးစာအုပ်ထဲကနေဖတ်ထားတာကျွန်တော်ပြန်ပြောပြဒီနေ့1962မတိုင်မီမြန်မာနိုင်ငံမှာကျွန်တော်လေးရင်ပို့ဆောင်ရေးကိုကျွန်တော်စပြောမယ်တမနာကြီးမန်းဝင်းမောင်ဖွင့်လှစ်ခဲ့တဲ့ရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ကိုတမနာကြီးမန်းဝင်းမောင်ကဖဲကျိုးပြက်ဖွင့်နေတဲ့အချိန်မှာအဲ့ဒီအချိန်ကရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ကအာရှမှာဂျပန်နဲ့ဟောင်ကောင်ပြီးရင်တတိယအကြီးဆုံးလေဆိပ်ဖြစ်ပါတယ်ဂျပန်နဲ့ဟောင်ကောင်ပြီးရင်တတိယအကြီးဆုံးလေဆိပ်ဖြစ်တဲ့အတွက်အရှေ့တောင်အာရှမှာအကြီးဆုံးလေဆိပ်ဖြစ်ပါတယ်စင်ကာပူနိုင်ငံကချန်ဂီလေဆိပ်လုံးဝမဆောက်ရသေးပါဘူးထိုင်းနိုင်ငံသူဝနာဘူမီလေဆိပ်ဖွင့်အောင်မဖွင့်သေးပါဘူးAsian 10နိုင်ငံလုံးက Europe တို့ America တို့သွားရင်ကျွန်တော်တို့အခုဘန်ကောက်တို့စင်ကာပူတို့မှာ transit လုပ်နေတာအရင်တော့က Asian 10နိုင်ငံက9နိုင်ငံလုံးကရန်ကုန်လေဆိပ်က transit လုပ်ရပါတယ်ဘန်ကောက် Airway ကရန်ကုန်မြန်မာအဲ့တော့ UPI Airway ပေါ့လေကျွန်တော်တို့မြန်မာလေကြောင်းလိုင်းကလေယာဉ်9စင်းကူညီထားခဲ့ပြီးတော့ဘန်ကောက် Airway ကိုတည်ထောင်ပေးခဲ့တာပါကျွန်တော်တို့မြန်မာလေကြောင်းလိုင်းရဲ့ကြော်ညာတွေကို Time တို့ Newsweek တို့မှာမယိုးရမ်းတွေ့ရပါတယ်ဒါဒီ1962မတိုင်မီကကျွန်တော်တို့နိုင်ငံရဲ့လေကြောင်းပို့ဆောင်ရေးအခြေအနေပြီးခဲ့တဲ့နေ့ကပဲဆက်ကျွန်တော်တို့နှစ်ပေါင်းများစွာတုံးနေတဲ့လေယာဉ်တစ်စီးကျွန်တော်တို့ Albergan မှာပြတ်ကျသွားပြီဒါကျွန်တော်တို့နိုင်ငံလေကြောင်းအခြေအနေဒုတိယတစ်ခုဆက်သွယ်ရေးအခြေအနေဒီကနေ့ခေတ်မှာကျွန်တော်တို့အခုမှ3သိန်းခွဲကိုလျှော့ပေးတာအရင်တော့2သိန်းတန်ဖိုးနဲ့ဖုံးလို့ကြွေးကြော်ပြီး2သိန်းလို့ရောင်းနေရတဲ့နိုင်ငံဟာအဲ့ဒီခေတ်1962မတိုင်မီကအာရှမှာဂျပန်နဲ့အပြန်ကျွန်တော်တို့ကအော်တိုကိုဓာတ်ရိုက်လှည့်ပြီးခေါ်လို့ရတဲ့ဖုန်းပထမအဦးဆုံးတက်ခဲ့တဲ့နိုင်ငံဖြစ်ပါတယ်ဂျပန်နဲ့မြန်မာအပြိုင်တက်ခဲ့တာပါဒါကျွန်တော်တို့နိုင်ငံရဲ့ communication telecommunications အခြေအနေပညာရေးအခြေအနေတွေကြည့်မလားကျွန်တော်တို့ကမြန်မာစေးတက်ကတော်တွေကဆရာဝန်ဘွဲ့ရထားတဲ့လူငယ်တယောက်ဟာ UK မှာစေးကုကျင်နေဆိုရင် UK စေးကောင်စီကိုပေါင်စတာလင်300ပဲသွင်းလိုက်တာနဲ့စေးကုလို့ရပါတယ်UK အပြင်တကဘာလုံးမှာပတ်ကူလို့ရပါတယ်ဘာဆံမွေးပဲမှပြန်ဖြေစရာမလိုပါဘူးဘန်ဆိုရင်လည်းကျွန်တော်တို့ UK က Lloyds Bank ကရန်ကုန်မှာရှိပါတယ်ဒါကို1962မှာဗိုလ်ချုပ်ကြီးနေဝင်းအာဏာသိမ်းတဲ့အချိန်မှာအာဏာသိမ်းလိုက်ခြင်းပဲရန်ကုန်တက္ကသိုလ်မှာရှိတဲ့ Harvard တို့ Oxford တို့ကဆင်းတဲ့ professor တွေအားလုံးသူ့နိုင်ငံသူပြန်လွတ်ပါတယ်မင်းတို့ရဲ့ name plate တွေဖြုတ်လိုက်ရင် CIA ဖြစ်နေမှာဆိုမှာပေါ့အကုန်ပြန်လွတ်ပါတယ်ရန်ကုန်မှာရှိတဲ့ Lloyds Bank UK ရဲ့ Lloyds Bank ဘဏ်ခွဲကိုပိတ်ပြီးတော့မြန်မာစီးပွားရေးဘဏ်1နဲ့3ပြောင်းပါတယ်ရန်ကုန်လေဆိပ်မှာဆိုက်ရောက်ဗီဇာ arrival visa ပိတ်ပါတယ်ကျွန်တော်တို့အဲ့ဒါလိုနဲ့ကျွန်တော်တို့ပိတ်လေးပိတ်နဲ့လှုပ်လိုက်တဲ့အခါမှာသူအာဏာတည်မြဲရေးအတွက်ဖန်တီးတဲ့အခါမှာသူ့အာဏာကတော့တည်မြဲပြီးကျွန်တော်တို့နိုင်ငံကြီးအောက်ကိုထိုးဆိုင်သွားတာ